အချင်းစရာကိုအလှပါဆုံးတေချောင်းကြံစီမှုပဲမိသူစားငါချစ်တယ်အဲ့ဒါကြောင့်ငါရှုံးတယ်ထပ်ပြောမယ်ငါချစ်တယ်အဲ့ဒါကြောင့်ငါရှုံးတယ်ငါဟာအယူမကြီးတယောက်လိုမင်းရှိမှခေါင်းငုံလိုက်ရဒူးထောက်လိုက်ရမင်းအတွက်ကြေကွဲလိုက်ရငိုကြွေးလိုက်ရမင်းကြောင့်နာကျင်လိုက်ရစွန့်နစ်လိုက်ရငါဘဝအရှင်လက်လက်ကြီးအစိမ်းချုပ်ခဲ့ရငါရင်လက်လက်ဆက်ဆက်ကြီးဟတ်တက်ကွဲခဲ့ရငါလူမိုက်တယောက်လိုမူးခဲ့ရယူခဲ့ရအချစ်နာရီကြပေါ်ငါအချစ်ဟာစေးခါကိုမြူရတယ်လို့လားအဲ့ဒီပြက်အစားပြက်စေတနာထားမိတာတွေအလကားပဲမိသူစားမင်းဟာထမင်းကျွေးရဲ့လက်ကိုပြန်ကြိုက်တယ်ဘယ်သူတွေဘာပြောအချစ်ဆိုတာကြီးကြီးရဲ့လမ်းကစားတစ်ခုမင်းလည်းမင်းချစ်သူအတွက်ဘဝတစ်ခုလုံးပုံရောလောင်းခဲ့တာပဲငါလည်းမင်းအတွက်ဘဝတစ်ခုလုံးပုံရောလောင်းခဲ့တာပဲမင်းချစ်သူကိုမင်းရှောင်းခဲ့တယ်လို့ငါလည်းမင်းကိုရှောင်းခဲ့တယ်အတောမတက်နာကျင်မှုနဲ့အမာရွတ်ကိုငါရင်ဘက်ပေါ်ငါကိုယ်တိုင်ဓမြောင်နဲ့ထိုးဆရေးချစ်ပြမိရဲ့ငါကိုမင်းရှို့ခဲ့တဲ့မိကတဘွားစာအလင်းပြန်ဖို့တော့ခက်မယ်ငါရင်တွင်ထဲမှာနေပြီးမင်းချစ်သူကိုတန်းတာတာဟာငါကိုလှုပ်ကြတာပဲငါလက်ကိုစုပ်ကင်ပြီးမင်းချစ်သူရှိရာသွားကျင်တာဟာငါကိုငရဲစီခေါ်တာပဲဘုံခုနှစ်စင်းမှာစံမြန်းနေတဲ့တောင်ဝင်ထိတ်ထားလေးကိုငယ်ကျွန်းကြီးတယောက်ကချစ်နေရတယ်လို့မျိုးမင်းကိုငါချစ်ခဲ့ပါတယ်မင်းချစ်သူဖြစ်နေရတဲ့မင်းချစ်သူဖြစ်ခွင့်မရတာဟာချစ်ချင်းမြတ်တာမှာတိမ်မိတ်ချခံရတာနဲ့အတူတူပါပဲကွာကိုရှာ